ကဘာဘဝအမျိုးသမီး36ရာခိုင်နှုန်းလောက်ဟာနေ့စဉ်နေတိုင်းလိင်ပိုင်းဆိုင်ရာအထိပါနှောက်ယှက်ခံနေရတယ်လို့စစ်တမ်းကောက်ယူချက်အရသိရပါဗျ။လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများမရိမှုများကဘာဘဝအမျိုးသမီးထုကြီးကိုချိန်ချောက်နေရတဲ့အရာပါ။ဒါကြောင့်လည်းလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတားဆီးရတဲ့အတွက်နိုင်ငံအသီးသီးမှလည်းဆန္ဒပြမှုတွေရှိခဲ့ပြီးမရိသမားတွေကိုတည်တံ့ချမှတ်အပြစ်ပေးဖို့ထိတာနိုင်ငံအရရက်ကလူလာနေကြပါဗျ။ဒါပေမဲ့ယနေ့ထိတော့နိုင်ငံတော်တော်များများမှာမရိမှုကြောင့်အမျိုးသမီးတွေရဲ့ဘဝဆုံးရှုံးရမှုတည်ဆုံးရမှုတည်င်းတွေကိုနေ့စဉ်နေ့တိုင်းကြားသိနေရဆဲပါပဲစစ်တမ်းကောက်ယူချက်အရကဘာပေါ်ကနိုင်ငံများစွာထဲမှာအမျိုးသမီးတို့အတွက်လုံခြုံစိတ်ချမှုနေပါကြီးမရိမှုပေါများတဲ့နိုင်ငံအဖြစ်ဖော်ပြခံရတဲ့နိုင်ငံ10နိုင်ငံအကြောင်းကိုဒီတစ်ပတ်ရဲ့ထူးခြားဆန်းများခန္ဓာမှာရွေးချက်တင်ဆက်ပေးလိုက်ပါတယ်နံပါတ်10ဒိမတ်ဥရောပသမဂ္ဂကထုတ်ပြန်တဲ့2014ခုနှစ်အတွင်းဒိမတ်နိုင်ငံရဲ့အမျိုးသမီးထု52ရာခိုင်နှုန်းလဟာလိင်ပိုင်းဆိုင်ရာအထိပါနှောက်ယှက်ခံနေရတယ်လို့ဆိုပါရယ်စစ်တမ်းကောက်ယူချက်အရဒိမတ်နိုင်ငံဟာအသက်15နှစ်အောက်အရွယ်သားရှိသေးတဲ့ကလေးငယ်10ဦးမှာတဦးနှုန်းလောက်ကလိင်ပိုင်းဆိုင်ရာနှောက်ယှက်ခံရဘူးတယ်လို့လည်းသိရပါရယ်နံပါတ်9ဇင်ဘာဘွေမရိမှုခင်အများဆုံးနိုင်ငံတွေထဲကနံပါတ်9နေရာမှာရှိနေတာကတော့ဇင်ဘာဘွေနိုင်ငံပဲဖြစ်ပါတယ်။ပြည်ညာအဖြစ်မိနစ်90မှာဇင်ဘာဘွေအမျိုးသမီးတဦးနှုန်းလောက်ကလိင်ပိုင်းဆိုင်ရာနှောက်ယှက်ခံနေရတယ်လို့လည်းသိရပါတယ်။လာစဉ်လာတိုင်းမရိမှုခင်ပေါင်း900လောက်ဖြစ်ပွားနေပြီးဒီနေ့ကိုအမျိုးသမီး16ဦးနှုန်းကုထီလက်ရောက်စော်ကားခံနေရတယ်လို့လည်းစစ်တမ်းကောက်ယူချက်မှာဖော်ပြထားပါတယ်။ UNICEF ရဲ့ဖော်ပြချက်အရတော့ဇင်ဘာဘွေမှာဖြစ်ပွားတဲ့မရိမှုခင်49ရာခိုင်နှုန်းလောက်ဟာတိုက်ငယ်မရိမှုဖြစ်တယ်လို့လည်းဆိုပါတယ်။နံပါတ်10ဩစတြေးလျမနစ်ကဩစတြေးလျနိုင်ငံမှာမရိမှုပေါင်း5000ကျော်လောက်ရှိခဲ့ပြီးယခုနှစ်မှာတော့တော်တော်လျော့ကျလာပြီလို့ဆိုရပါမယ်။ဒါကြောင့်လည်းမရိမှုခင်ဖြစ်ပွားမှုနှုန်းအများဆုံးနိုင်ငံတွေထဲကနံပါတ်10နေရာကိုရောက်လာခဲ့တာပါ။ဩစတြေးလျအမျိုးသမီး6ဦးမှာတဦးကအလိုမတူပဲလိင်ပိုင်းဆိုင်ရာထိပါစော်ကားခံနေရတယ်လို့ဖော်ပြထားပါတယ်။မရိမှုခင်80ရာခိုင်နှုန်းလောက်မှာမရိသားကောင်ဖြစ်ခဲ့ရတဲ့အမျိုးသမီးများဟာမိသားစုဆွေမျိုးသားချင်းလှုပ်ဖို့ကင်ဖက်နဲ့အချောင်းနေဖက်အချင်းချင်းအလိုမတူပဲအထမအချင်းခံရတာဖြစ်ပြီးတိတ်ရှာကင်နှုံးလောက်ပဲဒဇင်းတွေရဲ့လိင်ပိုင်းဆိုင်ရာနှောက်ယှက်မှုခံနေရတာဖြစ်တယ်လို့သိရပါဗျ။နံပါတ်9ကနေဒါHuffington Post သတင်းရဲ့ဖော်ပြချက်အရတော့ကနေဒါနိုင်ငံဟာလည်းအမျိုးသမီးတွေအတွက်လုံခြုံမှုမရှိတော့တဲ့နိုင်ငံတစ်နိုင်ငံဖြစ်လာခဲ့တယ်လို့ဆိုပါရယ်ကနေဒါမှာရှိတဲ့အမျိုးသမီး၄ဦးမှာတဦးနှုန်းလောက်ကနေ့စဉ်နေ့တိုင်းလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုနဲ့ချိန်ချောက်ခံနေရပါတယ်အမျိုးသမီး၁၁ရာခိုင်နှုန်းလောက်ဟာကုထီလက်ရောက်ကျူးလွန်စော်ကားခံနေရတယ်လို့လည်းသိရပါတယ်အဲ့ဒီထဲမှာမှမတန်ဆွမ်းအမျိုးသမီးတွေကလည်းမရိသားကောင်ဖြစ်နေရပြီးအသက်16နှစ်အောက်ကလေးငယ်တွေကိုပြစ်မှတ်ထားနေတဲ့တငယ်မရိမှုကလည်းတစ်နှစ်တက်တစ်နှစ်ပုံမှုဆိုးွားလာတယ်လို့ဆိုပါတယ်နံပါတ်6နယူးဇီလန်2012ခုနှစ်ရဲ့စစ်တမ်းကောက်ယူချက်အရတော့နယူးဇီလန်နိုင်ငံမှာဖြစ်ပွားတဲ့မရိမှုခင်ဟာကမ္ဘာတဝန်းမှာဖြစ်ပွားနေတဲ့မရိမှုခင်နဲ့ညီမျှနေတယ်လို့ဆိုပါတယ်။ဒါကြောင့်လည်းမရိမှုခင်ရှော့ချရေးအတွက်ကြိုးပမ်းဆောင်ရွက်ခဲ့ရမှာ2014ခုနှစ်မှာတော့မှုခင်အ ਨੇ ဆုံးဖြစ်အောင်ရှော့ချနိုင်ခဲ့ပြီး2016ခုနှစ်ကစပြီးတစ်နှစ်ကို15ရာခိုင်နှုန်းလောက်ပြန်လည်မြင့်တက်လာတယ်လို့ထိတိမ်စေဘက်ဆိုင်ရာဌာနရဲ့ဖော်ပြချက်အရသိရပါတယ်။ပြည်မြအားဖြင့်နှစ်နာရီကိုအမျိုးသမီးတဦးနှုန်းလိင်ပိုင်းဆိုင်ရာစော်ကားခံနေရတယ်လို့လည်းစစ်တမ်းကောက်ယူချက်မှာဖော်ပြထားပါတယ်။နံပါတ်5အိန္ဒိယအိန္ဒိယနိုင်ငံမှာဆိုရင်ပြည်ညာအဖြစ်မိနစ်20ဟုအမျိုးသမီးတဦးနှုန်းလိင်ပိုင်းဆိုင်ရာနှောက်ယှက်ခံနေရတယ်လို့စစ်တမ်းကောက်ယူချက်အရသိရပါဗျ။မရိမှုကိုစန့်ကျင်ဆန္ဒပြပြီးထိရောက်တဲ့ပြစ်ဒဏ်ပေးဖို့ကိုလည်းအိန္ဒိယလူထုကြီးကဆန္ဒပြင်းပြစွာလိုလားနေကြပါဗျ။နိုင်ငံတကာမှုခင်မှတ်တမ်းတွေရဲ့ဖော်ပြချက်အရအိန္ဒိယအမျိုးသမီး3000ကျော်လောက်ဟာလိင်ပိုင်းဆိုင်ရာအကြမ်းဖက်ခံနေရပြီးအသက်18နှစ်နဲ့30အရွယ်ကြားအမျိုးသမီးများကမရိသားကောင်ဖြစ်နေရပါတယ်။ဒါအပြင်အသက်14နှစ်အောက်ကလေးငယ်တွေကိုလည်းပြစ်မှတ်ထားနေတဲ့တငယ်မရိမှုကလည်းတစ်နှစ်ထက်တစ်နှစ်ပုံမှုမြင့်မာလာတယ်လို့သိရပါဗျ။နံပါတ်၄အင်္ဂလန်အင်္ဂလန်နိုင်ငံမှာရှိတဲ့အမျိုးသမီးထုတွေတာမကအမျိုးသားများနဲ့လိင်ပိုင်းဆိုင်ရာနှောက်ယှက်ခံနေရတယ်လို့ BBC ရဲ့ဖော်ပြချက်အရသိရပါဗျ။တစ်နှစ်ကိုမရိမှုခင်ပေါင်း 8,500 ဖြစ်ပွားလျက်ရှိပြီးမရိသားကောင်ဖြစ်နေရတဲ့အရေအတွက် 9,300 ဟာအမျိုးသမီးများဖြစ်ပြီးတော့ 2,400 လောက်ဟာအမျိုးသားတွေဖြစ်တယ်လို့ဖော်ပြထားပါဗျ။ဒီတော့ပြည်ညအားဖြင့်အင်္ဂလန်နိုင်ငံမှာတစ်နှစ်ကိုလူပေါင်း230လောက်ဟာလိင်ပိုင်းဆိုင်ရာထိပါနှောက်ယှက်ခံနေရပါဗျ။အများအားဖြင့်အသက်16နှစ်အောက်ဆယ်ကျော်သက်မိန်းကလေးတွေကမရိသားကောင်တွေဖြစ်နေရတယ်လို့သိရပါတယ်။နံပါတ်3 American တိုးတက်ဖွံ့ဖြိုးတဲ့ American နိုင်ငံဟာလည်းမရိမှုခင်အများဆုံးဖြစ်ပွားတဲ့နိုင်ငံတွေထဲကနံပါတ်3နေရာမှာရှိနေပါတယ်။နှစ်စဉ်လူပေါင်း3000နီးပါးဟာလိင်ပိုင်းဆိုင်ရာနှောက်ယှက်ခံနေရပြီးမရိသားကောင်ဖြစ်နေရတယ်လို့ George Mason တက္ကသိုလ်ရဲ့စစ်တမ်းကောက်ယူချက်အရသိရပါတယ်။ပြည်ညအားဖြင့်အမျိုးသမီး 43.9 ရာခိုင်နှုန်းနဲ့အမျိုးသား 23.4 ရာခိုင်နှုန်းလောက်ဟာလိင်ပိုင်းဆိုင်ရာနှောက်ယှက်ခံနေရတယ်လို့လည်းဖော်ပြထားပါတယ်။ American မှာဖြစ်ပွားတဲ့မရိမှုခင်89ရာခိုင်နှုန်းလောက်ရဲ့ပြစ်မှတ်သားကဟာ25နှစ်
အောက်အရွယ်တွေဖြစ်ပြီးတော့ဒီစင်ရှားဂိုင်းနှုံလောက်ကတော့အသက်16နှစ်အောက်အရွယ်တွေဖြစ်တယ်လို့လည်းသိရပါဗယ်။နံပါတ်1ဆွီဒင်။ဆွီဒင်နိုင်ငံကတော့မရေမှုဒုတိယအများဆုံးနိုင်ငံစီးရင်ထဲမှာပါဝင်နေပါဗယ်။မြူသမီ၄ဦးမှာတဦးကလိမ်မိုင်းဆိုင်ရာအကြမ်းဖက်ခံနေရတယ်လို့လည်းဖော်ပြထားပါတယ်။1985ခုနှစ်ရဲ့စစ်တမ်းကောက်ယူချက်မှာတော့ဆွီဒင်နိုင်ငံရဲ့နှစ်စဉ်မရေမှုခင်ဟာ422မှုသာရှိပြီး2014ခုနှစ်မှာတော့တစ်နှစ်ကိုမရေမှုပေါင်း6620အထိစိုးဝါးစွာမြင့်တက်လာခဲ့ပါတယ်။နှစ်စဉ်နှစ်တိုင်းမရေမှုကိုမလျှော့ချနိုင်သေးဘဲတစ်နှစ်ကိုမှုခင်ပေါင်း1000ကျော်လောက်ထိဆက်လက်တိုးမြင့်လာခဲ့တဲ့ဆွီဒင်နိုင်ငံဟာအမျိုးသမီးတွေအတွက်လုံခြုံစိတ်ချမှုမရှိတော့တဲ့နိုင်ငံဖြစ်လာခဲ့ပါတယ်။ဆွီဒင်နိုင်ငံဟာဥရောပနိုင်ငံတွေထဲမှာလည်းမရေမှုအများဆုံးဖြစ်ပွားတဲ့နိုင်ငံဖြစ်မကြာခဏဆိုသလိုဖော်ပြခံခဲ့ရဖူးပါတယ်။ဆွီဒင်နိုင်ငံမှာဖြစ်ပွားတဲ့မရေမှုခင်တွေကိုကြည့်လိုက်မယ်ဆိုရင်အသက်15နှစ်အောက်အမျိုးသမီးငယ်တွေကမရေသားကောင်တွေဖြစ်နေရတယ်လို့လည်းဆွီဒင်မှုခင်တာစီရေကောင်စီရဲ့ဖော်ပြချက်အရသိရပါတယ်။နံပါတ်1တောင်အာဖရိကတောင်အာဖရိကနိုင်ငံကတော့ကမ္ဘာပေါ်မှာမရေမှုခင်ဖြစ်ပွားမှုနှုန်းအများဆုံးနိုင်ငံပဲဖြစ်ပါတယ်။တောင်အာဖရိကမှာနေထိုင်တဲ့အမျိုးသမီးတို့40ရာခိုင်နှုန်းလောက်ဟာလေမိုင်းဆိုင်ရာအကြမ်းဖက်မှုနဲ့ကိုထီလက်ရောက်ကျူးလွန်စွာကာခံနေရပြီးတစ်နှစ်ကုန်မရေမှုခင်ပေါင်း5သိန်းခန့်ဖြစ်ပွားနေတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။ဆေးဘက်ဆိုင်ရာသုတေသနကောင်စီရဲ့ဖော်ပြချက်အရတော့မရေမှုပေါင်း6မှုလောက်မှ1မှုလောက်ပဲရဲကိုတိုင်ကြားတာမျိုးရှိတဲ့အတွက်ကြောင့်ခက်မှန်းချေမှုခင်ရေအတွက်5သိန်းထက်ပိုများနိုင်ခြင်းရှိတယ်လို့လည်းဆိုပါတယ်။